မင်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရရှင်ဒီတစ်ပတ်မှာတော့မန္တလေးကပြပို့လာတဲ့စာကိုအရင်ဆုံးတင်ပြကြပါမယ်မန္တလေးတိုင်းစင်ကိုင်မြို့နယ်မှာကြေးရွာရှစ်ရွာဝင်းကျင်ကိုဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေဖြတ်ထားတာနှစ်လကျော်ပါပြီ RFA ရေလိုင်းအဖြတ်ခံထားရတဲ့ရွာတွေကတော့ညောင်ပင်သာတောင်ကြီးခွေမကြီးကုန်းရွာပူမြို့ကုန်းရဲရွာသစ်ကင်းတုံနဲ့ကွက်သစ်ရွာတွေပါတစ်ခါတလေမှာတော့9မိနစ်နဲ့မိနစ်30ကြာလောက်လိုင်းမိပါတယ်ကျေးရွာဒေသခံတွေအနေနဲ့ဒီကျန်းမာရေးလူမှုရေးစီးပွားရေးစတဲ့ဒီကိစ္စအမျိုးမျိုးအတွက်ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေကိုမိခိုနေရတာပါအကြောင်းတစ်ခုခုနဲ့မြို့ကိုသွားမယ်ဆိုရင်လည်းလမ်းပန်းခီးကသွားရလာရတာအခက်ခက်သိန်းအဆင်မပြေနိုင်ပါဘူးခိုးဆိုးလူရက်တွေများနေတဲ့ခေတ်ကြီးမှာဆိုင်ကယ်နဲ့ဆိုရင်ခဏခဏအလူခံနေရတာကြောင့်မသွားရဲမလာရဲကြပါဘူးဒီလိုအခြေအနေတွေကြားမှာဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြန်ကောင်းလာဖို့မျှော်လင့်ပြီးတော့ရင်ဖွင့်လိုက်ပါတယ်ဆိုပြီးပြောပို့လာတာပါရှင်အခုဆက်ပြီးတော့ရန်ကုန်ကပြပို့လာတဲ့စာကိုတင်ပြပါဦးမယ်။ကျွန်တော်ကတော့ရန်ကုန်တိုင်းမင်္ဂလာတောင်ညွတ်မြို့နယ်တပြေကုန်းရက်ွက်မှာအေဇရင်နဲ့နေထိုင်သူတို့ပါ။တပြေကုန်းရက်ွက်အုပ်ချုပ်ရေးမှူးနဲ့အဖွဲ့ဝင်တွေကအေဇရင်တိုင်ကြားသူတွေကိုအကြောင်းအမျိုးမျိုးပြပြီးတော့ငွေညှစ်နေလိုပါတဲ့။အေဇရင်တစ်ခါတိုင်ရင်ငွေကျပ်တစ်ထောင်၊အေဇရင်စာရွက်ခကျပ်9,000၊အေဇရင်ရေးသွင်းကကိုတော့ကျပ်1,000ဆိုပြီးတော့ယူပါတယ်တဲ့။ကိုပိုင်အိမ်နဲ့အမြဲတမ်းနေထိုင်သူတွေကိုလည်း15ရက်ထပ်ပို့ပြီးတော့ခွင့်မပြုပါဘူး။စာရွက်ကုန်သွားရင်လည်းပတ်စံထပ်ပြီးတော့ပေးရပါတယ်တဲ့စာရွက်ကလည်းတရွက်ပဲပေးထားတာကြောင့်ခဏနဲ့ကုန်တာပါစေတနာအရထည့်ရန်ဆိုပြီးတော့ဖလားတစ်ခုချထားပေးပေမဲ့မပေးရင်အမျိုးမျိုးချင်းချောက်ပြီးတော့ယူပါတယ်တဲ့တရက်စာတရက်ရှာစားနေရသူတွေအတွက်ဒီလိုတွေပေးနေရတာကဝင်ထုတ်ဝင်ပို့ဖြစ်နေရတာကြောင့်သက်ဆိုင်ရာကနေလိုအပ်သလိုအရေးယူပေးဖို့ RFA ကနေတဆင့်တင်ပြအပ်ပါတယ်ဆိုပြီးပေးပို့လာတာပါရှင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင့်မတော်တာတွေကိုပြောချင်ရင်RFA ရဲ့ Viber နဲ့ဆက်နေဖုန်းနံပါတ် 232-235-4218 ကိုဆက်လုပ်နိုင်ပါတယ်အခုတစ်ခါတော့ပလဝဒေသခံတို့ရဲ့ပေးစာကိုတင်ပြပါအောင်မယ်ချင်းတီနယ်ပလဝမြို့နယ်အတွင်းချင်းကျေးရွာတွေကဒေသခံချင်းလူမျိုးတွေကိုရခိုင်တပ်တော် AA တပ်ဖွဲ့ဝင်တချို့ကအတင်းအဓမ္မပေါ်တာဆွဲတာလက်နက်သေးခိုင်းတာတွေလုပ်နေလိုပါတယ်လက်နက်သေးဆောင်ချိန်မှာစစ်ကောင်စီတပ်ကဘုံကျဲတာကြောင့်မတိတင့်ပဲတိတ်ဆုံးနေရတဲ့ချင်းလူမျိုးတွေလည်းရှိနေပါဗျ။ဒေသခံတွေအနေနဲ့ခိုင်းတဲ့အတိုင်းမလိုက်နိုင်ဘူးဆိုရင်ဆက်လေတွေဖုန်းတွေကိုသိမ်းတာခီးသွွာလာခွင့်ပိတ်တာတွေလုပ်ပါတယ်တဲ့။တချို့တပ်ဖွဲ့ဝင်တွေဆိုရင်လည်းချင်းအမျိုးသမီးငယ်တွေကိုထိပါပြောဆိုတာမွေးရတောက်စားပြီးတော့လူနေအိမ်တွေဘက်ကိုတနက်ပစ်ဖောက်တာတွေလည်းရှိပါဗျ။အခုလိုဒေသခံချင်းလူမျိုးတွေကြုံနေရတဲ့အခက်အခဲတွေကိုရခိုင်တပ်တော် AA ကခေါင်းဆောင်တွေသိအောင်ဖော်ပြပေးဖို့တောင်းဆိုအပ်ပါတယ်ဆိုပြီးပြောလာတာပါရှင်။အခုဆက်ပြီးတော့မလေးရှားရောက်မြန်မာတို့ရဲ့ပေးစာကိုတင်ပြကြပါမယ်။ RFA ရေအရင်ကတော့လူကြီးသူမတွေရဲ့ပြောစကားအရတိုင်းတစ်ပါးကကျူးကျော်လာတဲ့မဖြစ်မနေအခြေအနေမျိုးမှာမှအစ်မှုထမ်းဖို့ရှိခဲ့တာကိုကြားပူပါရတယ်။အခုလိုပြည်တွင်းစစ်ဖြစ်နေချိန်မှာအာဏာသိမ်းစစ်တပ်ကအစ်မှုထမ်းခိုင်းဖို့လှုပ်လာတာကတိုင်းပြည်ရဲ့အနာဂတ်လူသားအရင်းအမြစ်တွေကိုဖြုံးတီးသလိုဖြစ်နေပါဗျ။တကယ်လို့များဒီလူငယ်တွေရှေ့တန်းမှာကြသွားခဲ့ရင်တိုင်းပြည်ရဲ့အနာဂတ်တွေဆုံးရှုံးသွားမှာကိုစိုးရိမ်ရပါတယ်ဆိုပြီးတော့ပြောပို့လာတာပါရှင်။ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကစာရီမှာပေးပို့သူတွေရဲ့လုံခြုံရေးအရာနံပါတ်တွေကိုမဖော်ပြဘဲတင်ပြခဲ့တာပါရှင်ဒီတစ်ပတ်အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေနောက်တစ်ပတ်မှာလည်း RFA ပရိသတ်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်